ပြန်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 ရောဒီကောက်ပြန်ဝင်တော့ကီလိုရတယ်ရန်ကုန်မြို့ရဲ့ရုံသွားခြင်းမြင်ကတော့ဒီလိုပဲအမြင်နဲ့စီကားနေပါတယ်ပြီးခဲ့တဲ့နှစ်ဒီကိုအချိန်မှာတော့ 1BS ဆိုတဲ့ဘတ်ကတ်စနစ်ကရန်ကုန်မြို့မှာစတင်ခဲ့ပါတယ်အဲ့တော့စတင်ခဲ့တဲ့အချိန်ကတော့စီကားရုံနဲ့မကဘဲနဲ့အမှတ်တိုင်မှာယူရီယာကျိုးတိုးဝေးနေရတာဒီဘယ်သွားဖို့ဘယ်ကမှမသိတာဖြစ်ခဲ့ပါတယ်အ
YBS เนี่ยจริงๆเนี่ยเปลี่ยนไปตะคูว่ากัสนิคพอซองน่ะป่ะだแม้อู้เฉิงมาတော့မဟုတ်သေးပါဘူးဒီ YBS เนี่ยมาတော့อู้เฉิง ကျွန်တော်ကတော့ငါးပြေကိုပါ